ရှိတောင်အာရှမှာ Dash 2ဟာကိုလိုနီအင်ပါယာကို18ရာစုကတည်းကကတည်ထောင်နေပြီဖြစ်ပါတယ်။မြန်မာနိုင်ငံကိုစိတ်ဝင်စားတော်မျိုးမရှိတာဟာအရှိတိုင်းကုန်တွေးလမ်းကြောင်းမှာမရှိတာမို့လို့စီးပွားရေးရှုထောင့်အရာပေါ့ဗျ။ဗမာပြည်ဟာအချက်ကြမကြဘူးဗျ။ထိုင်းနိုင်ငံရဲ့အနေထားအရဘန်ကောက်စစ်ကန်တစ်ခုကပဲအရေးပါနေပါတယ်။အဲ့ဒါကြောင့်မလို့ Dash 2ဟာထိုင်းနိုင်ငံနဲ့ဗမာနိုင်ငံကိုနယ်ချဲ့လိုတာမျိုးမရှိပါဘူး။ပထမရာမာလက်ထက်မှာအနောက်တိုင်း NRG Dash 2ဟာယူထရောင်းကိုစိတ်ဝင်စားမှုမရှိပေမဲ့ပထမရာမာကိုစက္ကန့်နဲ့ဒုတိယရာမာလက်ထက်ဖြစ်တဲ့1809ခုနှစ်ကနေပြီးတော့မှ1823ခုနှစ်မှာနောက်ထပ်ရောက်ရှိလာကြတဲ့အနောက်တိုင်းကဥရောပနယ်ချဲ့ပြည်ထိုင်နဲ့ပြင်သစ်တို့ဟာဆိုရင်ယူထရောင်းကိုနယ်ချဲ့ဖို့စိတ်ဝင်စားလာတယ်ဗျ။ပြင်သစ်တို့ဟာအင်ဒိုချိုင်းနာကိုနယ်ချဲ့ရမှာယူထရောင်းတို့သိမ်းပိုက်ထားတဲ့ကမ္ဘောဒီးယားအစိတ်အပိုင်းတွေကိုပြန်ပေးပြီးယူထရောင်းရဲ့ပိုင်နက်နယ်မြေတွေကိုကာကွယ်နိုင်ခဲ့ပါတယ်။ဒုတိယရာမာကိုစက္ကန့်နဲ့တတိယရာမာလက်ထက်1824ခုနှစ်ကနေ1852ခုနှစ်မှာအနောက်တိုင်းတိုင်းဒါရီနဲ့ပြဿနာရှုပ်ထွေးနေပြီဖြစ်တယ်ဗျာ။တတိယမြောက်ရာမဘုရင်ထီးနှံရပြီးနောက်တစ်နှစ် 1825 ခုနှစ်မှာဗြိတိရှ်တို့နဲ့တဘောတူစာချုပ်ချုပ်ဆိုနိုင်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်ဗမာပြည်လိုမျိုးစစ်တိုက်ပြီးသိမ်းပိုက်ခွင့်မရှိတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့နှစ်ဦးကမဟာမိတ်ဖြစ်ခဲ့လို့ပဲဖြစ်တယ်ဗျာ။အဲ့ဒီအချိန်မှာဗြိတိရှ်တို့ကဗမာတို့နဲ့ပထမချိန်စစ်ဖြစ်ပြီးအပြတ်တက်အနိုင်ရတယ်ဗျာ။အဲ့ဒီအချိန်မှာပဲအလွန်ခေါင်းနှောက်ကျနေပြီဖြစ်တဲ့ဗမာပြည်တစ်ခုလုံးကိုသိမ်းပိုက်ပြီးကိုလိုနီပြုတ်ဖို့အတွက်စီစဉ်ခဲ့ပြီးဖြစ်ပါတယ်။ယူရီးယားကိုလည်းအလွန်တကူသိမ်းပိုက်နိုင်တဲ့အနေထားမှာရှိပါလျက်နေဗျာ။ယူရီးယားပြည်ရဲ့ဒုတိယမြောက်ရာမာကမဟာမိတ်စာချုပ်ချုပ်ဆိုခဲ့တာမို့လို့ဗြိတိရှ်တို့နဲ့ချဲ့ခွင့်မရခဲ့ပါဘူး။မဟာမိတ်စာချုပ်အရဗြိတိရှ်ကုန်သည်တွေကိုအထူးအခွင့်အရေးပေးပြီးအခွန်နှုန်းထားလဲလျှော့ပေးတယ်ဗျာ။အဲ့ဒီအချိန်မှာယူရီးယားကုန်သည်တွေဟာကိပညာတက်နေပြီဖြစ်တာမို့လို့အနောက်တိုင်းသားတွေနဲ့ကောင်းကောင်းမွန်မွန်အရောင်းဝယ်ပြုလုပ်နိုင်တဲ့အခြေအနေမှာရှိပါတယ်။မြန်မာတို့ကိုလိုနီဘဝကျန်းရောက်တဲ့အခါမှာယူရီးယားတို့ကကောင်းကောင်းမွန်မွန်စီးပွားဖြစ်နေကြတယ်ဗျာ။ဗန်ကောက်ဘီရှင်ဟာမလေးအစိတ်ပိုင်းတွေကိုတင်ထားတာကကြာနေပြီဖြစ်ပါတယ်။ဗြိတိရှ်တွေကနယ်မြေတွေပြန်တောင်းတာမို့လို့မလေးနယ်မြေတွေကိုမလေးကိုပြန်ပြေးလိုက်ရတယ်ဗျာ။တတိယရှာမဘီရှင်ရဲ့ညီမောင်ကွန်မင်းသားဟာယဟန်ဘဝမှာပျော်မွေ့နေပြီမဲ့တတိယရှာမဘီရင်ကသူ့ရဲ့အရှိုင်းအယားကိုစက္ကန့်ဖို့လူဝဲလဲပြီးအနောက်တိုင်းစာပေတွေအနောက်တိုင်းဘာသာစကားတွေကိုတင် जा ပေးပါတယ်။ဘယင်တို့တက်အပ်တဲ့အသက်ပညာတွေဖြစ်တဲ့အုတ်ချုပ်ရဲ့အသက်ပညာ၊စီမံခန့်ခွဲရေးအသက်ပညာ၊ကုန်တွယ်ရေးအသက်ပညာ၊ကုန်ထုတ်လုပ်ငန်းအသက်ပညာ၊ငွေကြေးစီမံခန့်ခွဲမှုအသက်ပညာ၊စည်ရင်းအင်းအသက်ပညာ၊နိုင်ငံတကာဆက်ဆံရေးအသက်ပညာ၊သတ္တမန်အသက်ပညာတွေကိုသင်ပေးခဲ့ရမှာမောင်ကိုပရှင်လက်ထက်မှာပေါ့ဗျာ။ထိုင်းနိုင်ငံကလက်ရှိဖွံ့ဖြိုးတိုးတက်တဲ့အဆင့်တန်းထက်ပိုပြီးတော့မှဖွံ့ဖြိုးတိုးတက်လာတယ်ဗျာ။အနောက်တိုင်းဒေသတွေနဲ့ကောက်ကောက်မွန်မွန်ဆက်ဆံနိုင်တာမို့လို့လေအနောက်တိုင်းကအလေးပေးဆက်ဆံမှုတွေကိုရရှိပါတယ်။တတိယရာမဘုရင်နယ်ရွာဆန်တဲ့အခါမောင်ကွန်မင်းသားဟာစတုထရာမအဖြစ်နဲ့ကိုထီးနှံဆက်ခံပါတယ်။1852ကနေပြီးတော့မှ1868ခုနှစ်အထိကိုထီးနှံဆိုးဆန်နေဗျ။1855ခုနှစ်မှာမောင်ကွန်ဘုရင်ဟာဗြိတိရှ်တွေနဲ့စာချုပ်ချုပ်ဆိုပါတယ်။အဲဒီစာချုပ်အရဗြိတိရှ်တွေရဲ့တွင်းကုန်နဲ့ထုတ်ကုန်တွေကိုအခွန်နှုန်းထားလျှော့ပေးတယ်ဗျ။အရှင်ဘက်ကောဘုရင်တွေကနိုင်ငံတကာကုန်တွေးရေးလုပ်ငန်းကိုလဝတ်ကြီးအုပ်လုပ်ထားတာကိုဖျက်သိမ်းပေးလိုက်ရပါတယ်။နိုင်ငံသားတွေနဲ့နိုင်ငံခြားသားတွေလွတ်လပ်စွာအယောင်းဝယ်ပြုနိုင်ခွင့်လွတ်လပ်စွာကုန်သွယ်ခွင့်ကိုရရှိတယ်ဗျ။ဒါပေမဲ့ဘိန်းအရှက်နဲ့လောင်းကစားပစ္စည်းတွေကိုတော့လွတ်လွတ်လပ်လပ်တင်သွင်းခွင့်ပြုပေမဲ့အေးအေးဆက်ဆက်ကိုအခုံကောက်တယ်ဗျ။ဗြိတိရှ်ကုန်သည်တို့ကမချေနှက်တာမို့လို့ဗြိတိရှ်အာဏာပိုင်တို့ကိုတိုင်ပေမဲ့အခွင့်အရေးတောင်းဆိုဖို့အခက်အခဲရှိတာမို့လို့တစ်ဖက်လက်နဲ့ဘိန်းစားတွေအယက်မှုသမားတွေကိုစုပူစေပါတယ်။အလွန်ပရိယံများတဲ့မောင်ကိုပရှင်ဟာဗြိတိရှ်ဘိန်းကုန်သည်တွေအရက်ကုံတွေတွေလောင်ကစားကုံတွေတွေပြဿနာရှာနေတာကိုသိတယ်ဒေါ်လာထွက်ပြီးဗမာဘရင်လိုမျိုးကြကြရင်ရကင်တွေဖြစ်ရှင်းလိုက်ရင်အင်္ဂလိပ်ဗမာဒုတိယစစ်ပွဲလိုအဖြစ်ဆိုးကိုကြုံရမှာကိုနားလည်တာမို့လို့တိုင်းပြည်ကျွန်းပွားမရောက်စစ်ဘူးကအတိကဖြစ်တယ်အဲ့ဒါကြောင့်ဘိန်းအရက်လောင်ကစားပစ္စည်းတွေကိုထိုက်တဲ့အခွန်ကိုကောက်ပြီးပြဿနာကိုပြေလည်အောင်ဖြစ်ရှင်းလိုက်ပါတယ်ယူရီးယားဘရင်တွေအားလုံးကအခုလိုလိမ်မာပါနေတယ်ဗျဗြိတိရှ်တို့ကမလေးတပတ်နဲ့အချင်းချင်းပြဿနာအမျိုးမျိုးရှာတယ်ဗမာဘရင်တွေလိုဗြိတိရှ်တွေကိုစင်ခေါ်ပြီးတိုက်တာဟာရဲစွမ်းတတိရှိတာမဟုတ်ပဲမယူရဲလို့ချင်းမြတာဖြစ်တယ်လို့ယူရီးယားဘရင်တွေကယူဆပါတယ်ယူရီးယားဘရင်ရဲ့တပ်မတော်ဟာအနောက်တိုင်းကလက်နက်တွေကိုဝယ်ယူတဆင်ထားရခေပိလက်နက်ချေရှင်နိုင်တဲ့အနေထားမှာရှိပါလျက်နဲ့ကပားလှည့်ပြီးနေချင်းနေတဲ့ပြည်တိုင်းနဲ့ပြည်တိုင်းတို့ကိုရှင်ပြန်တိုက်ခိုက်တာမျိုးမပြုတ်ပဲစင်ဝေးရန်ရှောင်လုပ်ပြီးတိုက်ပိကုံကျုံပွားမရောက်စေဖို့တပ်တမန်နီလန်3တရိရဲ့နဲ့ထိတိုက်ရင်ဆိုင်လာတိုင်းရှောင်သိမ်းနိုင်ခဲ့ပါတယ်1868ခုနှစ်မှာထီနန်းစတဲ့စိုးစံခဲ့တဲ့ပစ္စမယရာမဘရင်လို့ခေါ်တဲ့ချူလန်လောင်ကွန်းလက်ထက်မှာနေချက်ပြတိရှာနဲ့နေချက်ပြတိတို့ဝိုင်းရပိတ်ဆို့ထားတဲ့အနေထားမှာဖခင်မောင်ကိုဘရင်ကြီးလို့ပရိယံနဲ့လက်ပတ်ရှောင်သိမ်းတာတဲ့နိုင်ငံကိုခင်မိစမှုနိုင်ငံကြီးအဖြစ်တည်ထောင်ဖို့ကြိုးစားတာဟာတိုင်းနှပါရဲ့ချူချော့မှုအနေနဲ့ကိုပိုပြီးတော့မှကာကွယ်နိုင်မယ်ဆိုတာကိုသဘောပေါက်တာမို့လို့အရေးချင်းရှိသူတွေကိုနိုင်ငံတော်စရိတ်နဲ့အနောက်တိုင်းနိုင်ငံတွေမှာခင်မိစမှုအသက်ပညာတွေကိုတင်ယူစေပါတယ်အဲ့ဒီသူတွေပညာဆောင်ပြီးပြန်လာတဲ့အခါမှာဆက်ရံနေရတွေကိုဝယ်ယူလာပြီးစမှုနိုင်ငံအဖြစ်နဲ့ရည်တည်ဖို့ကြိုးစားတယ်ဗျ။ဒ
1883ခုနှစ်ချူလန်လောင်ကိုအသက်27နှစ်အရွယ်မှာပြုပြင်ပြောင်းလဲရေးဆောင်ရွက်နေတာကိုအရှိန်ဟုန်မြင့်တင်ဖို့တရားဝင်ကြေညာပြီးပြုပြင်ရေးကိုအရှိန်ဟုန်မြင့်ပြုပြင်တဲ့ထံဆောင်ရွက်တယ်ဗျ။အဲဒီအခါမှာရှေယူဆွဲဝါဒီတွေကအပြင်းထန်ဆန့်ကျင်ပါတယ်။1884ခုနှစ်မှာရှေယူဆွဲဝါဒီတို့ရဲ့တပ်မတော်ကအာဏာသိမ်းဖို့ကြိုးစားတယ်ဗျ။ဒါပေမဲ့ဘီရင်ရဲ့တစ္ဆာကံကိုရန်တော်တပ်ကရှေယူဆွဲတွေရဲ့ဗတ်တော်သားတွေကိုချေမိုးပစ်လိုက်ပါတယ်။အာဏာသိမ်းဖို့မျှောပင့်ပေးခဲ့တဲ့ရှေယူဆွဲလေကြီးထိုဝါဒီတွေကလွတ်ပြောက်ရာကိုထွက်ပြေးသွားတယ်ဗျ။1883ခုနှစ်မှာကျူစနစ်ကိုဖျက်သိမ်းပါတယ်။အရှိတောင်အာရှဘီရင်အားလုံးကျဉ်သုံးခဲ့တဲ့အထမလောအားပစ်စနစ်ကိုဖျက်သိမ်းပစ်လိုက်တယ်ဗောဗျာ။ဘယ်အလုပ်ပဲဖြစ်ဖြစ်တရားတန်ကြီးလောအားကပေးရမယ်။ဘာတော်ရေးအတွက်ပဲဖြစ်ဖြစ်နိုင်ငံတော်အတွက်ပဲဖြစ်ဖြစ်ပေါ်တာဆွဲတာအထမအလုပ်လုပ်ခိုင်းတာမျိုးကချူလန်လောင်ကိုလက်ထက်မှာကွဲပြောက်တယ်ဗျ။ချူလန်လောင်ကိုအာနာရကဇာမှာနိုင်ငံတကာဆီလွတ်ပြီးပညာသင်ပေးခဲ့တဲ့အနောက်တိုင်းပညာတတ်တွေကိုပြန်ရောက်တာနဲ့သူပညာရည်နဲ့လိုက်ဖက်တဲ့ယာဒူကြီးတွေမှာခံထားပါတယ်။အဲဒီယာသူတွေမှာပညာမတတ်တဲ့လူဆိုးတွေကိုအငိမ့်စားပေးပြီးဖဲထုတ်ခဲ့ရ1880မှာနောက်ထပ်တစ်ချိန်ပြုပြင်ပြောင်းလဲရေးပြပြင်းတက်တန်ဆောင်ရွက်တဲ့အခါပုံခံထကြွဖို့ရှေးယူဆွဲလေးကြီးထုတ်အရေးအတွက်သိမရှိတော့ပါဘူး1880ကနေစပြီးအနောက်တိုင်းဘွဲရတွေဘာရကူကြီးတွေဦးစီးတဲ့ဝန်ကြီးချုပ်ဌာနတွေပေါ်လာပြီးပညာတတ်အစိုးရအဖွဲ့ရဲ့ဆောင်ရွက်မှုကြောင့်အရှိတောင်အာရှနိုင်ငံတွေအားလုံးမှာထိုင်းအစိုးရအဖွဲ့ဟာအတော်ဆုံးအတက်ဆုံးစွမ်းဆောင်ရည်အမြင့်ဆုံးဖြစ်လာပါတယ်1888ခုနှစ်ကနေ1892ခုနှစ်အတွင်းကပီနက်အစိုးရအဖွဲ့ဟာနိုင်ငံတကာအဆင့်မြင့်အစိုးရအဖွဲ့ဖြစ်လာတယ်ဗျ။အဲဒီအချိန်ဘန်ကောက်အင်ပါယာအတွင်းကကမ္ဘောဒီးယားနိုင်ငံကပါဝင်နေပါတယ်။စတုတ္ထဘီရင်ရာမခေါ်မောင်ကုတ်ဘီရင်ဂျီလက်ထက်1868ခုနှစ်မှာပြည်တစ်ကဖိအားပေးပြီးကမ္ဘောဒီးယားကိုဘန်ကောက်အင်ပါယာကနေဖယ်ထုတ်ပါတယ်။ချူလန်လောင်ကိုဘီရင်လက်ထက်မှာပြည်တစ်တွေနဲ့1893မှာတစ်ချိန်1902ခုနှစ်မှာတစ်ချိန်1904ခုနှစ်မှာတစ်ချိန်အစစ်စစ်ဆွေးနွေးပွဲပြီးတိုင်းလာအိုရဲ့အစိပ်ပိုင်းတွေကိုဆွလွတ်ခဲ့ရတယ်ဗျ1904ခုနှစ်မှာတော့အခုလာအိုနန္ဒမိတ်အထစ်ကိုဆွလွတ်ပေးလိုက်ရပါတယ်1908ခုနှစ်မှာကမ္ဘောဒီးယားအနောက်ပိုင်းနန္ဒမိတ်အားလုံးကိုဆွလွတ်ပေးရတယ်ဗျမလေးနန္ဒမိတ်ကမလေးမွတ်စလင်တွေဟာယူရီးယားတွေနဲ့ကူးကွက်မှုပုံစံမတူတာမို့လို့ယူရီးယားတို့သိမ်းယူထားတဲ့မလေးမွတ်စလင်လူအများစုနေထိုင်တဲ့ဒေသတွေကိုဗြိတိသျှတို့စီကိုပေးခဲ့ရမှာထိုင်းနန္ဒမိတ်ကဒီနေ့ခေတ်တွေ့ရတဲ့နန္ဒမိတ်တိုင်းဖြစ်လာပါတယ်ချူလန်လောင်ကိုလက်ထက်မှာနိုင်ငံတကာတက္ကသိုလ်တွေကဘွဲ့ယူခဲ့တဲ့ပညာတတ်တွေပါရဂူရီရှိပေမဲ့ပီတူလူသူအများစုကဆင်းရဲချို့တဲ့ပြီးသူတို့ရဲ့ပညာရေးကလည်းဘုံကြီးကျောင်းပညာရေးစနစ်များပဲရှိတယ်ဗျ။ဘရင်ချူလန်လောင်ကွန်းဟာအနောက်တိုင်းပညာရေးကိုစတဲ့အကောင့်နဲ့ဖော်ပါတယ်။တက်မတော်ကိုအနောက်တိုင်းတက်မတော်ပုံစံဖွဲ့တယ်ဗျ။1910ခုနှစ်မှာချူလန်လောင်ကွန်းဘရင်ကြီးနယွာဆန်တဲ့အခါထိုင်းနိုင်ငံဟာအနောက်ဥရောပဖွံ့ဖြိုးတိုးတက်ရေးလမ်းကြောင်းပေါ်အရှိန်ဟုန်နဲ့ရှောင်လန်းနိုင်ခဲ့ပါတယ်။ဒါပေမဲ့ထိုင်းလူမျိုးအထက်တန်းစားမင်းဆွေမင်းမျိုးတွေဟာဥရောပစတိုင်နဲ့ဖွံ့ဖြိုးတိုးတက်နေပေမဲ့ထိုင်းပြည်သူအများစုဟာခင်မီဖွံ့ဖြိုးတိုးတက်တာမျိုးမရှိပဲအနောက်တိုင်းသားတွေနဲ့တရုတ်တွေဟာနိုင်ငံရဲ့စီးပွားရေးကိုချုပ်ကန့်ထားတယ်ဗျဒီနေ့ထိကုမ္ပဏီကြီးတွေကုန်တိုက်ကြီးတွေစက်ရုံကြီးတွေဟာအနောက်တိုင်းသားတွေနဲ့အမေရိကန်လုပ်ငန်းရှင်တွေကသာပိုင်ဆိုင်ပါတယ်စက်ရုံကြီးတွေကိုလည်းအမေရိကန်နဲ့အနောက်တိုင်းသားတွေပိုင်ဆိုင်နေဗျထိုင်းလူမျိုးမင်းဆွေမင်းမျိုးတွေနဲ့တရုတ်တွေဟာအလက်စားနဲ့ငွေစားကုန်ထုတ်လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေကိုပိုင်ဆိုင်ပြီးထိုင်းပြည်သူတွေကတော့လမ်းကစားဝန်ထမ်းတွေဖြစ်တယ်ဗျ1932ခုနှစ်ဇွန်လ24ရက်နေ့မှာဆေးအာဏာရှင်တွေနဲ့ဘယ်ရိုကရက်အရာရှိတွေပေါင်းပြီးအာဏာသိမ်းပါတယ်။ဘရင်ပရာဂျာဒီပော့ကိုအာဏာရုပ်သိမ်းပြီးစစ်မြေခံဘရင်ဖြစ်တဲ့ကိုနှိမ့်ချတယ်ဗျ။ဘရင်ပရာဂျာဟာဘရင်ချစ်ချွလန်လောင်ကွန်ရဲ့86ရောက်မြောက်သားတော်ဖြစ်ပါတယ်။1932ခုနှစ်မှာဘရင်ပရာဂျာဟာသူချင်းရတဲ့သူတော်အာဒနာကိုထိနဲ့လွှဲပေးတယ်ဗျ။အဲ့လိုနဲ့အာဒနာဟာအထမမြောက်ရာမဘရင်ဖြစ်လာတယ်ဗျ။အထမမြောက်ရာမရဲ့နန်းစံတန်ဟာ1935ခုနှစ်ကနေ1946ခုနှစ်ထိဖြစ်ပါတယ်။အာနန္ဒဟာနိုင်ငံခြားမှပညာသင်နေရာ1945ခုနှစ်ရောက်မှထိုင်းနိုင်ငံကိုပြန်ရောက်တယ်ဗျ။1932ခုနှစ်အာဏာသိမ်းမှုကိုဦးဆောင်ခဲ့တဲ့ဘယ်ရိုကရက်တီနဲ့စစ်ကောင်ဆောင်တွေဟာနိုင်ငံတော်ပါလီမန်ဒီမိုကရေစီအတွင်ကူးပြောင်းဖို့ကြိုးပမ်းပါတယ်။အမျိုးသားလွတ်တော်ဖွဲ့စည်းခဲ့တယ်။ဒါပေမဲ့နောက်ထပ်နှစ်ပေါင်း60ကာလအထိစစ်အုပ်ချုပ်ရေးကလွန်မိုးနေခဲ့တာမို့လို့စစ်မှန်တဲ့ပြည်သူ့ဒီမိုကရေစီပါလီမန်ဒီမိုကရေစီကအကောင့်တည်းမပေါ်လာဘူးဗျ။ထိုင်းစစ်ဆိုရဟာပညာရေးကိုကပ္အစစ်မီပညာရေးအနောက်တိုင်းပညာရေးကိုပြပြင်းအောင်ဖြစ်ပေါ်စေပါတယ်စီးပွားရေးကိုလည်းလွတ်လပ်လပ်ခွင့်ပြုတဲ့အခါမှာစီးပွားရေးကလည်းအလွန်တိုးတက်ချမ်းသာတယ်ဗျအဲဒါကြောင့်ပဲထိုင်းစစ်အစိုးရဟာပါလီမန်ဒီမိုကရေစီကိုအကောင့်နဲ့ဖော်နိုင်စွမ်းမရှိပေမဲ့စီးပွားရေးပညာရေးကောင်းမွန်ဖို့ပြုလုပ်ပေးခဲ့တာမို့လို့စံပြစစ်အစိုးရဖြစ်ပါတယ်ယူရီးယားဘီရင်အာနန္ဒဟာ1945ခုနှစ်ဒီဇင်ဘာမှာထိုင်းနိုင်ငံကိုပြန်ရောက်တယ်ဗျဂျပန်ကမှပြန်မလာတာကဗျဂျပန်စစ်တပ်ရဲ့ရန်ကိုစိုးရိမ်လာမှုလို့ပဲဖြစ်ပါတယ်ဒါပေမဲ့ဘရင်အာနန္ဒဟာတဆုမရှိခဲ့ဘူးဗျစီမြေကဘရင်ဘွားကိုလက်ခံပြီးသူတမြောက်ထားတဲ့ပညာနဲ့တိုင်မိကိုအလုပ်လုပ်ဖို့ချိုးပန်းနေတဲ့ကာလ1946ခုနှစ်ဇွန်လမှာလုံခြံခံလိုက်ရပါတယ်ဘရင်လေးအသက်ခံရမှုမှာလက်ရှိအစ်စ်ဆိုးရမှာတာဝန်ရှိတာမို့လို့မကြင်မနက်ဖြစ်လာတယ်ဗျ
အရာကြောင့်ပဲနိုင်ငံတွင်စုပ်ပူမှုဖြစ်ပွားမှုကိုအချိန်မီထိန်းနှိမ့်ဖို့အတွက်ထိုင်းသမ္မတော်ဟာ1932ခုနှစ်အာဏာသိမ်းစစ်ဆေးရကိုဖြုတ်ချပြီး1948ခုနှစ်နိုဝင်ဘာမှာဒုတိယအကြိမ်စစ်အာဏာသိမ်းပါတယ်အာဏာသိမ်းစစ်ပေါ်တွေဟာအယက်သားဝင်ကြီးချုပ်ကိုဆက်ပြီးအုပ်ချုပ်ခွင့်ပေးတယ်ဗျ1948ခုနှစ်ဧပြီမှာအယက်သားဝင်ကြီးကိုဖြုတ်ချပြီးဖိပန်ကိုအာဏာပေးပါတယ်အယက်သားအုပ်ချုပ်ရေးဟာဟန်ပြတာဖြစ်ပြီးအာဏာကိုစစ်ကောင်စီကချုပ်ကင်ထားတယ်ဗျဝါရှင်တန်ကအလိုရှိတာကထိုင်းနိုင်ငံကိုကွန်မြူနစ်ဝါဒလုံးဝမထွန်းကားစေဖို့အတွက်အရတားကောင်းဆောင်တို့ကိုဖော်ထုတ်ဖို့ဖြစ်ပါတယ်။အရေးချင်းကြီးမားတဲ့လူဒဏ်ချင်းမရမီစစ်တပ်ကအာဏာကိုချုပ်ထားဖို့အမေရိကန်တွေကညွန်ကြားတယ်ဗျ။ထိုင်းစစ်တပ်ဟာအမေရိကန်ရဲ့ဩဇာကံဖြစ်တာမို့လို့စစ်ဘော်ရဲ့အကြီးကျယ်တိုးတက်ချမ်းသာဖို့အမေရိကန်အစိုးရကိုယ်တိုင်အပြည့်အဝအကူအညီပေးထားပါတယ်။1948ခုနှစ်နောက်ပိုင်းကာလမှာထိုင်းနိုင်ငံကမွတ်စလင်တွေရဲ့ခွဲထွက်ရေးကြိုးပမ်းမှုပေါ်ပေါက်လာတာဟာထိုင်းပြည်လက်ထက်ကမလေးကျွန်းဆွယ်အစိတ်ပိုင်းကိုတင်ထားခဲ့ရာကကိုကိုွယ်ပါတာမတူရည်ချင်းမှုတရီတုံဆန်နဲ့စာပေပါရာစကားမတူကြတာကိုထိုင်းပြည်တို့ကပညာဉာဏ်အမျှော်မြင်ကြီးမားတာမို့လို့အုပ်ချုပ်မှုတစ်ခုသာချုပ်ကင်ပြီးအဆန်းဆရာရာလွတ်လပ်ခွင့်ပေးလိုက်တာမို့လို့ခွဲထွက်ရေးကြိုးပမ်းမှုတွေပေါ်ပေါက်တာမျိုးမရှိပဲထိုင်းပြည်ကိုတစ္ဆာခံပါတယ်ဆက်အနာပိုင်းတို့ဆွဲဆန္ဒမို့လို့ဝင်ကြီးချုပ်ဖြစ်လာတဲ့ဖီဆာဟာအဲ့ဒီဒေသမှာထိုင်းစာပေတင်ကြားစီတယ်ထိုင်းပါရာစကားပြောရမယ်လို့တင်းတင်းကြပ်ကြပ်ကိုအမိတ်ထုတ်တယ်အဲဒီမှာပဲမလေးမွတ်စလင်တို့ရဲ့ခွတ်ထွက်ရေးလှုပ်ရှားမှုပေါ်ပေါက်လာတယ်ဗျ။အင်အားသုံးပြီးနှိမ်နှင်းလိုက်ရင်တော့မလေးကျွန်းဆက်ကိုထိန်းချုပ်ထားတဲ့ British Rule နဲ့ထိတိုက်ရင်ဆိုင်တွင်းမဲ့အနေထားကြောင့်အလျှော့ပေးထားရပါတယ်။ဝင်ကြီးချုပ်ဖီဘန်ဟာစစ်အာဏာပိုင်တွေနဲ့တွင်းနှောနေတဲ့တရုတ်စီးပွားရေးလုပ်ငန်းအားလုံးကိုထိန်းချုပ်ထားတဲ့တရုတ်တွေကိုမောင်းထုတ်ပစ်ဖို့တရုတ်စစ်ကြင်ရဲ့လူထုကံပိုင်ကိုပြုလုပ်ခဲ့ပေမဲ့စစ်အာဏာပိုင်တို့ကကန့်ကွက်တာမို့လို့အရှုံးပေးခဲ့ရ။ဝင်ကြီးချုပ်ဖီဘန်ရဲ့လက်ထက်မှာဘာမှအလုံးမဖြစ်ခဲ့ဘူးဗျ။1958ခုနှစ်အထွေထွေရေကောက်ပွဲမှာဆာရစ်ကအနိုင်ရခဲ့ပြီးဖိပန်ပြုတ်ပါတယ်ဖိပန်ဟာအလွတ်တကူပြုတ်သွားတာတော့မဟုတ်ဘူးဗျအာနာယုဖိပန်ဟာရေကောက်ပွဲအရေးနှိပ်သွားပေမဲ့အရှက်တိတ်ခကင်းမဲ့ပြီးအာနာလွှဲပေးတာမျိုးမပြုတ်ပဲခက်တိတိနေခဲ့ရထိုင်းတပ်မတော်ကစစ်အာနာသိမ်းပြီးအာနာယုဝင်ကြီးချုပ်ဟောင်းဖိပန်ကိုပြင်းနှံနှံပေးပါတယ်1958ခုနှစ်အောက်တိုဘာမှာဆာရစ်ဟာမာရှယ်လောကိုပြဋ္ဌာန်းနေဗျဝင်ကြီးချုပ်ဆာရစ်ဟာမာရှယ်လောနဲ့ညီဝတ်ပြပြမှုကိုအခိုက်အမာတိဆောက်ပါတယ်နောက်ပြီးစစ်ပွဲတိုးတက်ဖို့အရှိန်အဟုန်မြင့်ပြီးကြိုးပမ်းဆောင်ရွက်ပါတယ်ဖိပန်အစိုးရလက်ထက်မှာယူဒီယာဘုရင်နဝမမြောက်ရာမဖြစ်တဲ့ဘူမီဘောအဒူရာတက်ကိုအတိမတ်ပြုတ်ပါတယ်နိုင်ငံရေးအာဏာပေးခွင့်မရှိတာမို့လို့နိုင်ငံတော်ရဲ့အထင်ကြီးပုဂ္ဂိုလ်အဖြစ်အတိမတ်ပြုတ်ပြီးမင်းခန့်မင်းသားတွေကိုကျင်းပခွင့်ပြုတ်တယ်ဗျလူထုခန္ဓာပွဲတွေကိုတက်ရောက်တာမျိုးဂေါဗရာပြုတ်ခန္ဓာမျိုးခံယူပါတယ်ဝင်ကြီးချုပ်ဆာရီဟာမျိုးဆက်တစ်တွေအတွက်ပညာရေးကောင်းမှုစေဖို့စီးပွားရေးကောင်းမှုစေဖို့ကိုကြိုးပမ်းပေးပါတယ်အစိုးရကယင်းနည်းမျိုးနံပေးရမယ့်အပိုင်းတွေကိုအားဆက်ပြီးယင်းနည်းမျိုးနံမှုပေးတယ်ဗျနိုင်ငံတော်ရဲ့လက်ရှိအကျိုးစီးပွားမျိုးဆက်တစ်တွေရဲ့အနာဂတ်အကျိုးစီးပွားအတွက်ချိုးပန်းဆောင်ရွက်ပေးခဲ့တဲ့ဝင်ကြီးချုပ်ဆာရီဟာ1963ခုနှစ်ဒီဇင်ဘာမှာကွယ်လွန်ပါတယ်။နိုင်ငံတော်အာဏာကိုဝင်ကြီးချုပ်ဆာရီရဲ့အခင်မင်းဆုံးဗိုလ်ချုပ်ကြီးတန်ဝမ်းကလွှဲပြောင်းရယူပြီးနိုင်ငံကိုတိုးတက်မှုအရှိန်အဟုန်မပြတ်စေဖို့အတွက်ကိုချိုးပန်းပါတယ်။အဲဒါကြောင့်ပဲအလုံးတဘောတူလက်ခံမှုကြောင့်ဗိုလ်ချုပ်ကြီးတန်ဝမ်းဟာဝင်ကြီးချုပ်တာဝန်ယူရဲဗျ။1969ခုနှစ်ကစပြီး GNP တိုးတက်မှုနှုန်းဟာ28%ခန့်နှုန်းတက်ကျော်ပါတယ်။တန်ဝမ်းဟာအဲ့ဒီအောင်မြင်မှုကိုစက်ပြီးထိန်းချုပ်တယ်ဗျ။အဲ့ဒီချိန်အင်ဒိုချိုင်းနာစစ်ပွဲစတင်ခဲ့တာမို့လို့အမေရိကန်အစိုးရဘက်ကနေထောက်ခံတဲ့ထိုင်းနိုင်ငံကိုအမေရိကန်ရဲ့ကူညီထောက်ပံ့မှုတွေကနှစ်စဉ်တိုးမြင့်ပါတယ်။ဗီယက်နမ်နဲ့လာအိုစစ်ပွဲတွေအတွက်အမေရိကန်စစ်လေယာဉ်တွေကိုတိုင်းရင်းသားလေယာဉ်ကွင်းတွေမှာအသုံးပြုခွင့်ပေးတယ်ဗျ။တနွန်ရဲ့ခေတ်ကာလကိုလူတန်းကြီးခေတ်ကာလလို့ခေါ်ပါတယ်။တနွန်ဟာ1963ခုနှစ်မှာဖွဲ့စည်းပုံအခြေခံဥပဒေတစ်ကိုရေးဆွဲတယ်ဗျ။1965ခုနှစ်မှာပါလီမန်ပေါ်ပါတယ်။ဒါပေမဲ့1981ခုနှစ်မှာပါလီမန်ကိုဖျက်သိမ်းတယ်ဗျ။1983ခုနှစ် Arab Israel အော်တိုဘားစစ်ပွဲမှာအမေရိကန်ဟာ Israel ဘက်ကနေရပ်တည်ပါတယ်။အဲဒီအခါမှာ Saudi Arabia ကောင်းဆောင်ရင်းနှံဘရင်ကြီးစိုက်ဆဲဟာချက်ချင်းလက်တော့ပြန်ပြီး OPEC အဖွဲ့ကိုရင်းနှံစည်းနှုန်းအစပေါင်းများစွာမြင့်တင်ခိုင်းနေဗျ။ဝယ်နိုင်ရင်ဝယ်မဝယ်နိုင်ရင်နေ Arab ရှင်တဲ့ထေရစ်ကတစ်နှစ်လောက်ရင်းနှံမရောရနဲ့ထိုင်စားနိုင်တယ်။အမေရိကန်နဲ့အနောက်အုပ်စုတို့ရင်းနှံမရှိလို့မဖြစ်ပါဘူး။အမေရိကန်နိုင်ငံမျိုးကြီးတွေမှာမော်တော်ကားအရေးအတွက်တန်ပေါ်များစွာမောင်းနေနေတာမို့လို့ရင်းနှံမရှိလို့မဖြစ်ဘူးဗျ။ရင်းနှံစစ်ပွဲကြောင့်အမေရိကန်ဟာ Saudi Arabia နိုင်ငံကိုမဟာမိတ်ပြုပြီး Saudi နိုင်ငံကကိုရိုက်ကိုဒီနေ့ချိန်ထိအမေရိကန်နိုင်ငံကတာဝန်ရှိပါတယ်။1983ခုနှစ်စီးပွားရေးအကြက်တဲကြောင့်အမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံမျိုးကြီးတွေမှာချုံနှားဆန္ဒပြမှုတွေပေါ်ပေါက်တယ်ဗျ။ထိုင်းနိုင်ငံမှာတနန်ပရာဖက်အစိုးရဟာနိုင်ငံကိုစီးပွားရေးတိုးတက်စေဖို့ကြိုးပမ်းနိုင်ခဲ့ပေမဲ့ဥပဒေမဲ့အုပ်ချုပ်ရေးဖြစ်နေရကနေပြည်သူ့ပါလီမန်ဒီမိုကရေစီထွန်းကောက်အောင်လှုံ့ဆော်ပေးဖို့တာဝန်ရှိလာပါတယ်။ထုံးစံတိုင်းပြည်သူလူထုကဆင်းရဲငတ်ပြတ်တောင်မှအစ်အစိုးရကိုအာဏာဖိစနာမျိုးမပြုတ်ဘူးဗျ။1983ခုနှစ်အောက်တိုဘာလမှာယုဒယာတက္ကသိုလ်ကျောင်းသားတွေကဥဆောင်ပြီးအခြေခံပညာကျောင်းသားတွေအပါအဝင်ဆန္ဒပြပါတယ်။ဗန်ကောက်မြို့လမ်းမကြီးကိုပိတ်ဆို့ပြီးဆန္ဒပြတာဗျ။ရှေ့တစ်ဖက်ကလူစုခွဲရမှာကျောင်းသားများစွာတေဆုံးတန်းရာရပါတယ်။တန်းရာရကျောင်းသားတွေကိုဘုရင်နန်းတော်ဝင်တွင်ဆေးဝါးကုသပေးခဲ့တယ်ဗျ။ထိုင်းတပ်မတော်ဟာကျောင်းသားတပိတ်ကိုထောက်ခံတဲ့အချိန်မှာပါဝင်လာတဲ့နောက်ဗိုလ်ချုပ်ကြီးတန်နံပရာဖက်စ်နဲ့နရောင်းတို့ကနိုင်ငံကထပ်ပြေးကြရာဆန္ဒပိုင်တို့ကသူတို့ကိုပြင်းထန်အပြစ်ပေးလိုက်ပါတယ်။